Dilo tilo si pian pia re atwa tu a le la me. Le la re atwa tu ma knowledge di wana ka exposure re tu po mya la me. Mya la re so yin tu ye creativity ma tu a athau ku chin nai ma. Creative thinking ចောင်း လေး ကျွန်တော် ပြော ចំណា ဖြစ် ပါတယ် creative thinking ဆိုတာတော့ data ဝင် ကိစ္စ တစ်ခု ကို စမ်းသစ် တဲ့ ဝင် မတူညီတဲ့ shoot down ကနေ ပြီးတော့ စဉ်းစား တွေးခေါ် ခြင်း ဖြစ် ပါတယ် နောက် တစ်ခု ကပုံမှန် ဘောင် တစ်ခု ကနေ ပြီးတော့ ပေါ့ နော် ပုံမှန် ဘောင် တစ်ခု ရဲ့ အပြင် ကနေ ပြီးတော့ မှ ဒီ တွေးခေါ် နိုင်စမ်း ပေါ့ လွတ်လွတ် လပ်လပ် တွေးခေါ် နိုင်စမ်း ကို လည်း ပြော လို့ ရ ပါတယ် အဲ့တော့ creative ဒီ thinking ကောင်း တယ် ဆိုရင် တော့ ကျွန်တော် တို့ က problem solving ကိစ္စ တွေ မှာ ဆိုရင် အရင် အထက် ပို့ ပြီးတော့ तू आ ट्विको डाटा री शीला नहीं मारे ना कोई लोग आंगवे मासो ये ने बे तू आ क्रिएटिव काउन है क्रिएटिव थिंकिंग काउन है ऐ जो तू सेंसा है तू म्याह में सेंसा नहीं ने शुरू आने भी हो तू आ सेंसा ली शीले लू सेंसा नहीं जो शीले लू चिड़े सो भी हो ता म्याह का ने भी रो मा तो चो ककेरे कैसा रे सो ये जो जी कोजा जा ကျွန်တော် ဘယ်လို လုပ် ရမ လဲ ဆို တဲ့ အပိုင်း လေး ကို ဒီ မှာ ပြော ချင် တာ ဖြစ် ပါ တယ် အဲ့တော့ creative thinking တွေ ကောင်း ဖို့ creativity တွေ ကောင်း လာ ဖို့ အတွက် ဆို ရင် တော့ ကျွန်တော် number 1 curiosity ပေါ့ curiosity ဆို တာ ကျွန်တော် ငါက တိ လို ဂျင် စိတ် တွေ ကျွန်တော် ပြင် ပြ တဲ့ လူ မျိုး ဖြစ် စေ ချင် ပါ တယ် learning အမြဲ တမ်း လုပ် ချင် တဲ့ စိတ် တွေ အမြဲ တမ်း ရှိ နေ တယ် ပြင် ပြ နေ တယ် တိ လို စိတ် တွေ ပြင် ပြ တဲ့ လူ မျိုး ဖြစ် ဖို့ လို ပါ တယ် ဒီ လို တိ လို စိတ် ပြင် ပြ တဲ့ အတွက် သူ ဟာ လေ့ လာ မယ် ले ला रे अट्वे तू मा knowledge दे वनका exposure रे तू पो म्या ला मे म्या ला रे सो यें तू ये creativity मा तू हा अठौ कु चिन नाइ मा रे नाउ तको जो तुमारो do what you love पो नो ब्यो चिन ना रो बा को चाइ दे अलो को लो बा creative thinking को तुमारो दी काउ चिन दे लु रे सो यें नो को चाइ दे अलो को लो बा को म्यान नो दे अलो को लो से चिन दे को ये career मा ले बे career को युई छे दे अखा मा ले बे वना को चाइ दे अलो को अयिन ने गा दा युई छे के यें नो पो काउ मा रे အဲ့တော့ အခု လက်ရှိ မှာ လည်း ပဲ ကို ကြိုက် တဲ့ အလုပ် ကို လုပ် နိုင်ရင် ကျွန်တော် တို့ ပို ကောင်း ပါတယ် ဘာကြောင့် လဲ ဆို တော့ ကို ကြိုက် တဲ့ အလုပ် ကို လုပ် နေ ရ တဲ့ လူ က creative လုပ် ဖို့ အတွက် ကို ဆို ရင် ပို ပြီး တော့ စိတ် အား ထက်သန် လို့ အတွက် ဖြစ် ပါတယ် နောက် တတိယ အချက် ပေါ့ ကျွန်တော် တို့ မှာ လဲ ဆို တော့ အနား ယူ ပါ ပေါ့ နော် စိတ် ရော ကို ရော အနား ယူ ပါ အနား ယူ ပြီး ဆို ရင် စိတ် ရော ကို ပဲ ကျွန်တော် တို့ အနား ယူ လဲ အတွက် လူ က refresh ban ဖြစ် လာ ပါတယ် refresh ban ဖြစ် လာ တဲ့ အတွက် အုံနောက် တွေ က ပြန် ပြီး တော့ noja လမ်းဆန်း လာ တဲ့ အခါ မျိုး တွေ ကြ ရင် ကို ရဲ့ ဝန်က creative thinking တွေကပို့ပြီးတော့ကောင်းလာတတ်ပါတယ်အနားယူတဲ့အတွက်အုံနောက်ကလူရောအနားယူပေးတဲ့အနားပေးတဲ့အချိန်မှာပြန်လန်းဆန်းလာတဲ့အတွက်ဘာကတီထွင်ကြံစောက်မှုတွေကပို့ပြီးတော့အားကောင်းလာတတ်တာရှိပါတယ်နောက်နံပါတ်4ရပေါ့နံပါတ်4ချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့ creativity ဖြစ်စေမဲ့ creative အလုပ်တွေကိုလုပ်နိုင်ဖို့အတွက်အခြေအနေတွေကိုကျွန်တော်တို့ဖန်တီးပါရယူပါလို့ကျွန်တော်တို့ပြောချင်တာရှိပါတယ်ဒီ creativity တွေကောင်းဖို့အတွက်ဆိုရင်တချို့တွေကမနဲ့အစောကြီးတွေမှာသူတို့ရဲ့စင်စားဉဏ်တွေကပိုကောင်းတာမျိုးတွေရှိတယ်။ချို့ကြရဲညလူကြီးတိတ်ချိန်တွေကြမှာငငိမ့်လေးစင်စားတဲ့အခါမျိုးမှာသူ့ရဲ့ creativity တွေကထွက်လာတာမျိုးတွေရှိတယ်။တချို့ကြတော့လည်းပဲအလင်းရောင်ပေါ့။ချို့ကြတော့လည်းပဲဂီတပေါ့။တချို့ကြတော့အလင်းရောင်ဆိုတဲ့နေရာမှာသူ့ရဲ့ဒီအလင်းရောင်မှိမ့်မင်းလေးထဲမှာသူငငိမ့်လေးနေရတဲ့အခါကျရင်သူ့ရဲ့ဒီထွင်ကြံစမှုတွေကပိုအားကောင်းတာမျိုးတွေလည်းရှိတတ်တယ်။တချို့ကြတော့လည်းဂီတတန်ဆင်နေတွေနားထောင်နေရ။ချို့ကြလည်းကန်းချီလိုနေရာမျိုးမှာမြင်ကွင်းကျယ်ကြီးကိုကြည့်ပြီးတော့အေးစစ်နေရင်းနဲ့မှလည်းပဲသူတို့ရဲ့စဉ်းစားဉာဏ်တွေကပို့ပြီးတော့ရင်တန်လာပို့ကောင်းလာတာမျိုးတွေလည်းရှိတတ်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ creativity ကိုတက်စေမဲ့အခြေအနေမျိုးကိုကျွန်တော်တို့ကဖန်တီးပါရယူပါဒီအမျိုးလေးကျွန်တော်တို့တိုက်တွန်းခြင်းပါလေ။နောက်နံပါတ် 5 တစ်ခုကတော့ကျွန်တော်တို့ဘာလဲဆိုတော့ဒီ creativity ကောင်းဖို့အတွက်ကိုဆိုရင်တည်တဲ့အချိန်ကျွန်တော်တို့ပေးစေခြင်းပါလေ။ကျွန်တော်တို့ဒါဆရာကြီးဆရာမကြီးတွေကျွန်တော်တို့ပြောပြတာရှိတယ်။ဘာလဲဆိုတော့ကိုယ့်ရဲ့တနေ့တာအလုပ်တွေပေါ့။တနေ့တာအလုပ်တွေထဲမှာအလုပ်ချိန်တွေက30ရာခိုင်နှုန်းကို creativity လို့ဖို့အတွက်ကိုဖယ်ထုတ်ပါဆိုပြီးတော့ဒါတိုက်တွန်းဖို့ဒါရှိပါတယ်ကျွန်တော်တို့ဆုံးမဖို့ဒါရှိပါတယ်တနေ့တနေ့ daily routine အလုပ်တွေနဲ့ပေါ့နော်တနေ့တနေ့ကိုပုံမှန်လုပ်နေတဲ့အလုပ်တွေနဲ့ကျွန်တော်တို့အချိန်ကုန်သွားတယ်ဒီလိုကုန်သွားတာမျိုးမဟုတ်ဘဲနဲ့အဲ့ဒီလုပ်နေတဲ့အလုပ်တွေထဲမှာအချိန်ရဲ့30ရာခိုင်နှုန်းကိုတနေ့တာအတွက်တနေ့တာတနေ့တာမှာရှိတဲ့30ရာခိုင်နှုန်းကိုဖယ်လိုက်ပြီးတော့နောက်ထပ်တည်ထွင်မှုအစ်စ်တွေအတွက်ကိုဖယ်ထားပါလို့ကျွန်တော်တို့မှတ်ကြားဖို့ဒါရှိပါတယ်အဲ့ဒီအတွက်ပြောချင်တာတော့ဘာလဲဆိုရင်ဒီ creativity အတွက်ကိုအချိန်တည်တဲ့ဖိထားပေးပါနောက်တစ်ခုကကြတော့ကျွန်တော်နောက်ဆုံးအချက်အနေနဲ့ကတော့ပါလဲဆိုတော့ feedback ယူပါပေါ့နော်ကိုယ့်ရဲ့ creativity နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ယုံကြည်စိတ်ချရတဲ့တငယ်ချင်းတွေရင်းနှီးတဲ့တငယ်ချင်းတွေ
မိတ်ဆွေတွေနဲ့အတူသူတို့ကိုကိုယ့်ရဲ့အိုင်ဒီယာတွေပေါ့နော်ဒီအိုင်ဒီယာတွေတို့လောက်ထားတယ်ဒါတွေနဲ့ပတ်သက်ပြီးတော့ကောင်းတာဆိုးတာပေါ့နော်ဒီအိုင်ဒီယာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအကြံပြုချက်တွေကြားယူတာမျိုးတွေကိုလည်းပဲလှုပ်ဆေးချင်ပါတယ်ကျွန်တော်တို့ဒီအရှိရှိမှာလည်းပဲကျွန်တော်တို့တခြား ဒီမှာပြောပြခဲ့တဲ့ဗီဒီယိုတွေရှိပါတယ်တောက်တွေရှိပါတယ်ဒီဥစ္စာတွေအပြင်ပေါ့နော်အခုဒီနေ့မှာပြောကြားသွားတဲ့ CFM, caring for well-being.